ဆေးရုံအုပ်ကြီးကအသက်ကြီးနေပြီလေအဲ့ဒါသူ့ကိုဆေးရုံအုပ်ကြီးတို့ကနေအနာပေးဖို့လိုနေပြီဆေးရုံအုပ်ကြီးတို့နေရာမှာဘသူ့ကိုပေးရင်ကောင်းမလဲလို့စဉ်းစားနေတာဆရာကျွန်တော်လည်းအားကိုးတယ်။ညနောက်ပြီးတော့လေဒီစိတ်ပေါ်မှာယာဒူတိုလာစားတို့တွေရှိတယ်။ဆရာကနေပြီးတော့ဇူလိုင်အတွက်ကိုစတားတွေအများကြီးနဲ့ရေးပေးထားတာသိလား။ဟုတ်ကဲ့ဆရာ။ကျေးဇူးတင်ပါတယ်။ကျေးဇူးတင်ရမလို့ပါဘူးဇူလိုင်ရဲ့။ဒါတည်းကဆရာလုပ်ပေးရမှာလေ။နော်ဇူလိုင်။ဇူလိုင်ကိုဆရာတို့ခုမေးရအောင်မယ်။ဇူလိုင်ဆရာမိမဖုန်းဆက်တာဘာကိစ္စလဲ။ရှင်ဆရာတိနေရတိတာဘောဂျူလိုင်ရဆရာမသိတယ်ဘာမှမရှိဘူးဟိုအမအိုဂျူလိုင်ကစားဆက်တာမဟုတ်ပါဘူးမတ်သက်တာဂျူလိုင်ကိုဖုန်းဆက်ပြီးတော့ဒုနဲ့တွေ့ဖို့ပြောလို့ပါအဲ့ဒါနဲ့ပဲဂျူလိုင်ကလက်ခံလိုက်တယ်ဆိုပါတော့ဟုတ်ဟုတ်ကဲ့ဂျူလိုင်တက်ကိုလုံးဝသွားမတွေ့ရနော်ဂျူလိုင်တက်ကိုလုံးဝသွားမတွေ့နိုင်နဲ့တက်ကတိတ်တနာဖို့ကောင်းတာဂျူလိုင်သူကကလေးမရနိုင်တော့ဂျူလိုင်သူအဲ့ကြောင့်နေတည်ပြီးကြတဲ့ဟာစိတ်ရမ်းထိုးတက်လာတယ်လူတွေပေါ်မှာလည်းမကောင်းမြင်တာတွေဖြစ်လာတယ်เสียอปอมาแล้วทียงเทมมาเลยตูเมนตัดล่ะแหจูไลเยจูไลดาตักกูตั้วตุ่ยไลตูตะคุกๆจูไลเอาลุกไลมาเสียอะยังซู้เลยนะจูไลเยจูไลตักกูลงมาตั้วมาตุ่ยเนาะเสียอะเลจูไลเอาอเมียนอ้ากูยုံจีเกล่ะဂျူလိုင်ကောင်းစားဖို့အတွက်ဆိုရင်ဆရာအမြဲတွေးပစ်ခဲ့တာအဲ့တော့ဂျူလိုင်နဲ့ဆရာစကားကိုနားထောင်အောင်မယ်နော်ဟုတ်ကဲ့ဂျူလိုင်မတ်သက်ထားနဲ့မတွေ့ရပါဘူးဘာကြီးလဲအာကြည်ုံလေတကယ်ချင်းနည်းနည်းကြော်လိုက်ရ။ဘာလို့ပြောလဲငါလည်းလားမလဲ။ကြော်ရအောင်။ဟာလေ။ဟာလာမယ်လေ။အာဒီမှာ surprise ။ဟာဆောင်းရမိုက်လို့။ဟာတင်းချင်းငါလေ။အထင်းတိုက်ဒါပေမဲ့ငါကားကြီးတော့မပေးနိုင်ဘူးကွာ။မင်းကလေမင်းကကားပေးဖို့ပြောတာမဟုတ်ဘူး။အဲ့ထက်မိုက်တာတွေကငါထက်ရှာပေးဖို့မင်းကပြနမူနာနမူနာ။ကြိုက်လားကြိုက်လား။လို့ခေါ်သွားလိုက်။အေးကဲတော့ဤတဲ့မှာနောက်တယ်နောက်တယ်ဒီတပင်းဟာလာမယ်ဒီရှာပေးမှာဟောဩဒီဟာလေးရှာသွားတာဟာမင်းတို့ကောင်နေရငါးတက်တောင်ရိယာပို့ရှိနေပါလားငါကော်ဖီတောင်းမလို့နင်းတို့ကဘာတောင်းအောင်လဲတောက်တော့ပါဘူးဟာဒီမှာတကောင်အရေးကြီးကိစ္စရှိလို့ငါတို့ဝိုင်းကောင်းစားပေးပါဟင်ဘာကိစ္စလဲဟိုငါ anniversary day မှာလေငါမမောင် surprise တိုက်မလို့လားအဲဘယ်ဟာကောင်းလဲငါ့ကိုရွေးပေးပါအောင်ဟာနင်းဘာမှလုပ်ပေးဖို့စဉ်းစားတာရက်စတောင့်မှာလားဆေးရုံမှာလားအိမ်မှာလားမသိဆေးရုံဆေးရုံဆိုရင်ညဇွဲမင်းမောင်တိအင်းမင်းပြောတာမင်းပြောတော့မင်းကဘသူယောက်ျားလဲပါလဲမသိစေချင်ပါဘူးလေဟမ်ငါတို့လှုပ်ဝက်ချက်တွေလှုပ်ခိုင်းတာခုတော့အဲ့လိုလည်းမဟုတ်ပါဘူးတကယ်ချင်းကလူတွေကငါ့ကိုဆိုရင်တီဗီဆေးရုံရဲ့ပိုင်ရှင်ခင်တီရီနိုင်ရဲ့ယောက်ျားမသိရင်ပဆိုင်ရှိရဲ့မိန်းမကိုယူထားရဲဆိုဆွဆဲကြလို့ပါကွာအေးအခုငါအဲ့ဒီစိတ်တွေကိုခေါင်းထဲထုတ်မယ်ငါမမဘက်ပဲကြည့်မယ်ငါမမပဆိုင်ချမ်းသာတယ်ချမ်းသာတာပေါ့ကွာသူပဆိုင်ရှိလို့ငါယူထားတာမဟုတ်ဘူးငါလည်းတကယ်ချစ်လို့အဆုံးရှုံးမခံနိုင်လို့ငါလက်ထပ်ပြီးယူထားဟဲ့ဆွေအရန်ချစ်တတ်တဲ့သူတွေကပိုပြီးနာကျင်ခံစားရတတ်တယ်နော်ငါတော်တော့ဘယ်တော့မှဖြစ်လာမှာမဟုတ်ငါမမငါ့ကိုတိတ်ချစ်တာဟုတ်တယ်နော်သူတိတ်ချင်မှန်းသိလို့ငါအဆိုးနေတာငါမမှန်မယ်လေငါမျက်နှာလေးချက်ညိုးမခံ
ငါမမလေးငါမျက်နှာလေးညှိုးနေတော့တော့မနေတတ်ဘူးရှာဟာအေးအဲ့လေမဆုံးတော့အေးဟယ်လိုဟယ်လိုတော်ရင်တမီးဖိုးဖိုးကြီးနဲ့ဖုန်းပြောချင်တော့ဟုတ်ဟုတ်တမီးကိုတော်ရင်ပြောစရာရှိတယ်တမီးရဲ့အဖိုးဟိုတနေ့ကနှလုံးအမောဖောက်လို့အိမ်ကိုဆရာဝန်ပင့်ထားရတယ်ဟမ်ဘယ်လိုဖြစ်တာလဲတော်ရင်အခုရောဖိုးဖိုးကြီးချင်းဘယ်လိုနေသေးလဲအခုတော့တက်တော့တက်တာသွားပါပြီဒါပေမဲ့အဲ့ရထဲမှာပဲမှိန်နေတယ်တော်ရဲ့ဖြစ်ဖြစ်ချင်းတမီးကိုဖုန်းဆက်တာတော့မဟုတ်ဘူးတော်ရဲ့လည်းတမီးကိုပြောမလို့ပဲဒါပေမဲ့တမီးရဲ့အဖိုးကသူ့ကြောင့်တမီးစိတ်ပူနေမယ်ဆိုပြီးမပြောဖို့အထက်ထက်မာတာလို့တော်ရဲ့အခုမှတမီးကိုခိုးပြီးပြောပြတာအေးမိုင်းမအဲ့ဒါဆိုလို့ရှင်တမီးအခုပဲလာခဲ့လိုက်မယ်နော်အော်အေးအေးတမီးအဲ့ဆိုတမီးလာခဲ့နော်ငါဒီတန်ရိုင်းနဲ့ပပိုးကြီးစီလည်းဘလို့သွားလို့ဖြစ်မှာလဲဟယ်လိုကိုပပိုးကြီးနေမကောင်းလို့တဲ့ပပိုးကြီးစီခဏလောက်သွားကြည့်ပြလို့ရမလားယင်ဟလာဘာဖြစ်တာလဲဘယ်တော့ဖြစ်တာလဲနလုံးမောဖောက်တယ်လို့ပြောတာပဲတက်လက်သေးချာတော့မသိဘူးပူပူရခဏလောက်တော့တွားကြည့်ပေးပါနော်ဟောအေးပြီးရပြီးရအဲ့ဒါကိုသွားလိုက်မလဲတက်တက်အိမ်ထဲမှာနေတော့ဘယ်မှမသွားနဲ့ဟုတ်ကဲ့ဒေါက်တာဖုန်းဆက်လို့မရလို့ဒီထိလိုက်လာတာဟိုမိမနဲ့ဖုန်းပြောနေရလားဒေါက်တာမိမအောင်တော်တော်ချစ်တာပဲเนาะပြောပါဦးဖုန်းဆက်လို့မရနဲ့လူကွေလိုက်လာတဲ့အကြောင်းဟာဒေါက်တာခန်းပြင်ဘက်ကဖြတ်သွားဖြတ်လာရတော်တော်များတယ်เนาะဒါကဒီလိုပဲလေအများနဲ့ဖြစ်နေကြပဲဟာဘာပြောချင်လို့လဲမသိဘူးစေယုံအုပ်ကြီးကအသက်ကြီးနေပြီလေအဲ့ဒါသူ့ကိုစေယုံအုပ်ရာတို့ကနေအနာပေးဖို့လိုနေပြီစေယုံအုပ်ရာတို့နေရာမှာဘသူ့ကိုပေးရင်ကောင်းမလဲလို့စဉ်းစားနေတာဒေါက်တာအနေနဲ့ရောစေယုံအုပ်ရာတို့ကိုဘယ်လိုသဘောရလဲဟိုတယောက်ယောက်မြင်ထားတာများရှိလား